အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့တော့ဟော်မုတ်ရေလက်ကြားအနားမှာထိုင်းအလံတင်ထားတဲ့ကုန်တင်သင်္ဘောတစ်စီးတိုက်ခတ်ခံရတဲ့သတင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မလ17ရက်နေ့ဟော်မုတ်ရေလက်ကြားအနီးနားမှာထိုင်းအလံတင်ထားတဲ့ကုန်တင်သင်္ဘောတစ်စီးတိုက်ခတ်ခံရပြီးတော့သင်္ဘောပေါ်မှာပောက်ကွဲမှုနဲ့မီးလောင်မှုတွေဖြစ်ပွားခဲ့တာကြောင့်သင်္ဘောသားတွေသင်္ဘောကိုဆုံးခခဲ့ရတယ်လို့ထိုင်းပြည်ရေတပ်ကပြောပါတယ်Pressure Shipping ကတာဝန်ယူမောင်းနေတဲ့အဲ့ဒီ Marineri သင်္ဘောဟာ UAE နိုင်ငံခါလီဖာဆိပ်ကမ်းအနီးကနေထိုင်းစံတော်ချိန်မနက်3နာရီလောက်မှာထွက်ခွာခဲ့လာတာဖြစ်ပါတယ်။သင်္ဘောဟာအိုမန်နိုင်ငံရေပြင်မှာခုတ်မောင်းနေချိန်မနက်10နာရီ10မိနစ်လောက်မှာရေပြင်ပေါ်ပိုင်းကိုအမည်မသိလက်နက်နဲ့နှစ်ကြိမ်တိုင်ပစ်ခတ်ခံရခဲ့တာကြောင့်သင်္ဘောပဲ့ပိုင်းနဲ့အင်ဂျင်ခန်းအနီးမှာပောက်ကွဲမှုတွေဖြစ်ပွားခဲ့ပါတယ်။အဲ့ဒီပောက်ကွဲမှုတွေကြောင့်သင်္ဘောရဲ့အင်ဂျင်ခန်းမှာမီးလောင်ကျွမ်းခဲ့ပြီးသင်္ဘောကိုဆိုးဆိုးရွားရွားပျက်စီးစေခဲ့ပါတယ်။ရေတက်ရဲ့ရေချောင်းအသွားအလာနဲ့လုံခြုံရေးစင်တာရဲ့ပြောကြားချက်အရသင်္ဘောပေါ်မှာထိုင်းသင်္ဘောသား23ဦးလိုက်ပါသွားတယ်လို့သိရပါတယ်။အရေးပေါ်အခြေအနေမှာသင်္ဘောသား20ဟာအသက်ကယ်ဖောင်တွေနဲ့သင်္ဘောပေါ်ကနေထွက်ခွာနိုင်ခဲ့ပေမဲ့ကျန်3ဦးကတော့သင်္ဘောပေါ်မှာကျန်ရစ်ခဲ့ပါတယ်။အိုမန်ရေတပ်ကအဲ့ဒီသင်္ဘောသား20ကိုကယ်ဆယ်နိုင်ခဲ့ပြီးအိုမန်နိုင်ငံခါဆက်ကမ်းကြီးကိုဘေးကင်းနဲ့ခေါ်ဆောင်သွားနိုင်ခဲ့တယ်လို့သင်္ဘောပေါ်မှာကျန်နေသေးတဲ့သင်္ဘောသား3ဦးကိုကူညီဖို့ကယ်ဆယ်ရေးလုပ်ငန်းတွေကိုဆက်လက်လုပ်ဆောင်နေပါတယ်။ထိုင်းအာဏာပိုင်တွေဟာသင်္ဘောသားတွေကိုကူညီပေးဖို့နဲ့ထိုင်းနိုင်ငံကိုဘေးကင်းပြန်လည်ရောက်ရှိနိုင်မဲ့အစီအမံတွေအတွက်ရေတပ်နဲ့ပူးပေါင်းဆောင်ရွက်နေပါတယ်။အသုံးပြုခဲ့တဲ့လက်နက်အမျိုးအစားနဲ့တိုက်ခိုက်သူတွေအပါအဝင်အဲ့ဒီဖြစ်စဉ်ကိုအာဏာပိုင်တွေကဆက်လက်စုံစမ်းစစ်ဆေးနေတယ်လို့သိရပါတယ်။လက်ရှိတွင်ပျောက်ဆုံးနေသူများကိုရှာဖွေနိုင်ရန်နှင့်လိုအပ်သည့်ကယ်ဆယ်ရေးအကူအညီများအမြန်ဆုံးပေးအပ်ရန်နိုင်ငံတကာအဖွဲ့အစည်းများနဲ့အနီးကပ်ညှိနှိုင်းဆောင်ရွက်နေပါသည်ဟုထိုင်းတော်ဝင်ရေတပ်တာဝန်ရှိသူတို့ကပြောကြားထားပါတယ်။ဟော်မုတ်ရေလက်ကြားအတွင်းမှာဖျက်ဆီးနေတဲ့သင်္ဘောတွေကိုအမေရိကန်ရေတပ်ကလိုက်ပါဆောက်ရှောက်ပေးမယ်လို့သမ္မတဒေါ်နယ်ထရန့်ကမကြာမီသိမိကပြောကြားထားတော့လေယခုကဲ့သို့တိုက်ခိုက်မှုတွေဖြစ်ပွားခဲ့ကြောင်းသိရှိရပါတယ်။ဒီနေ့သတင်းလေးကတော့ဒီလောက်ပါပဲခင်ဗျာ။နောက်ထပ်သတင်းတွေအတွက်လည်းကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာ။အသစ်တွေတင်တာသိရှိနိုင်ဖို့အတွက်ဘီနာကခေါင်းလုံးလေးကိုလည်းနှိပ်သွားပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာ။